မန္တလေးမြို့မှာဧပြီလ14ရက်နေ့မနက်9နာရီခန့်ကရေကစားမင်းတ်ကိုလာတဲ့ကွန်ပျူတာတက္ကသိုလ်ရှင်နှန်းဟာဘုံနဲ့အပြစ်ခံရမှုဖြစ်ပွားခဲ့တယ်လို့သိရပါတယ်။ကွန်ပျူတာတက္ကသိုလ်မှာဆရာမတွေ၊ကျောင်းသားကျောင်းသူတွေဝန်ထမ်းတွေလိုက်ပါလာတဲ့အဆိုပါရှင်နှန်းဟာပသိမ်ကြီးမြို့နယ်မန္တလေးမတရားသွားကာလန်အနီးမှာဘုံနဲ့အပြစ်ခံခဲ့ရတာဖြစ်ပါတယ်။ရေကစားမင်းတ်ကိုထွက်လာတဲ့အယောက်40ခန့်ပါတဲ့အဆိုပါကား3စီးရှင်နှန်းဟာဘုံနဲ့အပြစ်ခံခဲ့ရတဲ့အတွက်ကားနဲ့ငယ်ထိခိုက်ပျက်စီးခဲ့ပေမဲ့လူထိခိုက်တံရရှိမှုတော့မရှိဘူးလို့သိရပါတယ်။အဆိုပါရင်းနှင်းဟာမန္တလေးကျုံးမိမှာရှိတဲ့သိပ္ပံနယ်နည်းပညာဝန်ကြီးဌာနရေကစားမင်းတ်ကိုတွားရောက်စဉ်ဘုံနဲ့အပြစ်ခံခဲ့ရတာဖြစ်တယ်လို့လည်းသိရပါတယ်။